သူမရှိပဲကျမအသက်မရှင်ချင်ဘူးကျေးဇူးပြုပြီးတော့ဒီကဘာကြီးတဲ့ကနေကျမကိုပါပျောက်ကွယ်သွားအောင်လုပ်ပေးပါဟိုးရှေရှေတုန်းကလီလီလို့ခေါ်တဲ့မင်းမပြိုလေးတအုပ်ရှိရဲ့သူမကပုရိသယောက်ျားသားတွေရဲ့နှလုံးသားကိုဖန်ဆားထားပေးမယ်လေသူမရဲ့နှလုံးသားကတော့ဂါလန်လို့ခေါ်တဲ့တကောင်ကျွဲစင်းရဲသားကောင်လေးကိုပဲပေးရခဲ့တယ်မင်းကငါ့ကိုညှင်းဆန်ပြီးတော့အဲ့ဒီအရှုံးသမားစင်းရဲသားနဲ့ပဲအတူနေသွားကြတာပေါ့လေမရဘူးငါဒါကိုလက်မခံဘူးမင်းကငါ့အပိုင်ပဲဖြစ်ရမယ်လီလီမင်းငါ့ကိုပဲလက်ထက်ရမယ်ခမရတီးပြီးသားဖြစ်မှာပါကျုပ်သားကခမရသမီးကိုသဘောကျနေကြတာကြပြီခမရသမီးကလည်းလက်ထက်ရမယ်အရွယ်ရောက်နေပြီလေအဲဒါကြောင့်ဒီနေ့မှာကျုပ်သားရဲ့ဇနီးဖြစ်ဖို့အတွက်လက်ဆောင်ပနာတွေနဲ့လာပြီးတော့ကမ်းလှမ်းရတာပဲသူတို့လည်းခမရရဲ့ကောင်းချီးပေးမှုတွေရလိမ့်မယ်လို့ကြုံမျှော်လင့်တယ်အဲ့ဒီအတွက်ကျမတို့ဝမ်းသာပါတယ်လူငယ်တွေအတွက်မင်္ဂလာရက်ကိုရှင်တို့ပဲသတ်မှတ်လိုက်ပါရှင်တို့လိုဂုဏ်သိက္ခာရှိတဲ့အတိုင်းဝိုင်းထဲမှာမိသားစုဝင်တယောက်ဖြစ်လာဖို့ကျမသမီးအတွက်အခွင့်ကောင်းပါပဲရှင်ဒါနဲ့ကျွန်တော်မေးပြရစီအတော့သမီးကဒီရွယ်ကစင်းရဲသားကောင်လေးနဲ့ချစ်ကြိုက်နေတယ်လို့ကျွန်တော်ကြားထားတယ်အဲ့ဒါကိုရောအတော့ဘာလို့မှလဲသူမကကျွန်တော်ဇနီးဖြစ်လာရင်အဲ့ဒီစင်းရဲသားနဲ့ဘလို့ပတ်သက်မှုမျိုးကိုမှမရှိစေချင်ဘူးဒါကအရှက်ကွဲစရာတွေဖြစ်လာလိမ့်မယ်အိုးမဟုတ်ပါဘူးအတော့ကဒီစင်းရဲသားနဲ့လက်ထပ်ဖို့ဘယ်တော့မှခွင့်ပြုမှာမဟုတ်ဘူးအဲ့ဒီလိုတတိမျိုးကြားခဲ့ရတဲ့အတွက်လည်းအတော်တောင်းပန်ပါတယ်အတော်သူမကိုမျက်စိထည့်ပေးမှာပါဟုတ်ပြီတဘောသူပြီဆိုတော့မင်္ဂလာပွဲအတွက်ရက်သက်မှတ်ဖို့နဲ့အစားအစာရကိုကျုပ်တို့စီစဉ်လိုက်မယ်ထပ်ပြီးကျေးဇူးများကြီးတင်ပါတယ်ကျမတို့သမီးကိုရွေးချယ်ခဲ့ကြတဲ့အတွက်ကျမတို့ဝမ်းသာမိပါတယ်အမေသမီးပြောပြီးသားလေသမီးအဲ့ဒီလူနဲ့လက်မထက်ချင်ဘူးကျေးဇူးပြုပြီးတော့လက်ဆောင်တွေကိုပြန်ပို့လိုက်ပါကိုအယူတယောက်လိုလုံမနေနဲ့လီလီငါဆုံးဖြတ်ပြီးပြီဒီကိစ္စကိုညီဘာမှစောရကမတက်နဲ့မင်္ဂလာဆောင်ဖို့3ရက်ပဲလိုတော့တယ်ငါတို့အားလုံးဆုံးဖြတ်ပြီးပြီဒါပေမဲ့အမေအဲ့ဒီဂုံတဲ့ရသားကိုသမီးဘာကန်စားချက်မှမရှိဘူးသမီးမချစ်တဲ့ဘသူနဲ့မှလက်မထက်ချင်ဘူးမေညီငါ့ကိုအကမ်းမှန်နေရလားညီငါ့နောက်ကမှဂါလန်နဲ့ခိုးကြောင်ခိုးပဲတွေ့နေတာလေကြွားမအစင်းရဲဆုံးလူကိုညီကလိုချင်နေရလားသူ့ကိုလက်ထပ်လိုက်ရင်ညီတဘဝလုံးဆင်းရဲဒုက္ခရောက်လိမ့်မယ်အမိစကားကိုနားထောင်စမ်းမသမီးရဲ့လူချမ်းသာကုန်တယ်ကြီးသားနဲ့လက်ထပ်လိုက်လို့ရှိရင်စီးစိမ်ပြေးဝပြီးတော့ပျော်ရွှင်တဲ့ဘဝကိုရမယ်ဆိုတာသိကြပြီးသားဒါပေမဲ့သမီးချစ်တာကဂါလန်ကိုပဲလေသူကဆင်းရဲပေမဲ့တန်မာပြီးစူးစမ်းမှုရှိပါတယ်အမေရဲ့အနာဂတ်မှာသမီးတို့ဘဝကောင်းကောင်းမွန်မွန်ဖြတ်သန်းနိုင်မယ်လို့သမီးယုံကြည်တယ်ဖေးကြီးညီဘလောက်တောင်ယူမိုက်နေလဲမသိဘူးလားဇင်ခံပြီးနေရမယ့်ဘဝထက်ဆင်းရဲတဲ့ဘဝကိုရွေးချယ်ခြင်းနေရလားလုံးဝမရဘူးဒါငါစကားနောက်ဆုံးပဲနောက်3ရက်နေညီကုံသေးကြီးသားနဲ့မင်္ဂလာဆောင်ရမယ်ဒါပဲမငိုပါနဲ့အချစ်ရဲ့ကိုတို့အကြံတစ်ခုခုထုတ်နိုင်မှာပါအကြံတစ်ခုခုဟုတ်လားမနှက်ဖြန်ဆိုရင်ပဲမင်္ဂလာဆောင်ရတော့မယ်ရှင်းသိလားကျမအမေကအရှင်ကိုအကြိမ်ကြိမ်ညှင်းပယ်ထားတာကုံသေးမိသားစုကအရန်ကိုချမ်းသာကြွားပြီးတော့ဩစာရှိတယ်ကျမတို့ဘာမှမလုပ်နိုင်မှာကိုကျမကြောက်တယ်ကိုထင်တာကရှင်အကျဉ်းတစ်ခုခုရပြီလားမင်းအခက်ခဲရအားလုံးကိုနဲ့ဖြတ်ကျော်ဖို့ဆန္ဒရှိရင်ကိုတို့အဝေးကိုထွက်ပြေးကြမလားအဝေးကိုထွက်ပြေးမယ်ကိုတို့အတူတူနေရဖို့ဒီနီလန်ပဲရှိတယ်လို့ကိုထင်တယ်ရှင်မှန်ပါတယ်ဒီနီလန်ပဲရှိတယ်ကျမတို့အတူတူရှိဖို့အတွက်ဆိုကျမဘာမှမစိုးလုပ်မယ်ကျမတို့တယောက်ဘေးနားတယောက်ရှိနေရင်ဘယ်ရမစိုးကျမတို့ကြော်ဖြတ်နိုင်တယ်ဒါဆိုဒီညတော့ပြင်ဘက်မှာမင်းကိုစောင့်နေမယ်ဟုတ်ပြီလာရောက်ထွက်တဲ့အချိန်မှာကျမရှင်နဲ့အတူရှိနေမှာပါငါတခင်နဲ့ဒီအမျိုးသမီးတို့ရဲ့လက်ထက်ပွဲကမနှက်ဖြန်ကျင်းပါမှာလေဒါဆိုသူမကညစ်တဲ့တကောင်ကြီးဘဲကိုသွားနေတာလေငါအနောက်ကလိုက်ကြည့်ရမယ်မြန်သွားရအောင်ကျမတို့အတူထွက်ပြေးတာကိုဘယ်သူမှမသိခင်သွားကြရအောင်ဟုတ်ပြီတို့တဲကလမ်းကြောင်းတိုင်းသွားကြမယ်မိုးလေးရင်တော့ရုပ်ပေါ်ကိုရောက်မှာပါဟာဒီအမျိုးသမီးကဆင်းရဲသားကောင်နဲ့ထွက်ပြေးသွားတာပဲဒီကိစ္စကိုငါတခင်နဲ့သူ့အဖေကိုပြောပြရမယ်မင်းဘာပြောလိုက်တယ်သူတို့တကယ်ပဲထွက်ပြေးဖို့ကြိုးစားခဲ့တာလား
ဘလို့တောင်ယူမိုက်ကြတာလေတော်တော်တုံးအားတယ်မင်းကလေးပဲငါတို့ကသူမရဲ့ဘဝထက်အစာပေါင်းများစွာတာနေတာရှင်းနေတာပဲအဲ့ဒါတောင်သူမကနားမလဲဘူးလားဒါဖြစ်ရင်ဒီမင်္ဂလာပွဲကရှိမှာမဟုတ်တော့ဘူးကဲသားမင်းရဲ့လက်ထက်ဘွဲကိုဖျက်သိမ်းလိုက်တော့မယ်အိုးမလုပ်ပါနဲ့ဖေလီလီတယောက်တည်းကိုပဲလိုချင်တာလီလီမမဟုတ်ရင်ဘယ်သူနဲ့မှကျွန်တော်လက်မထပ်ဘူးဖယားကြီးမင်းရဲ့ဖေဘယ်သူလဲဆိုတာမင်းမသိတော့ဘူးလားပင်လယ်ထဲမှာငါးတွေအများကြီးရှိပါရဲ့နဲ့ဘာလို့သူမကိုပဲလိုချင်နေရတာလဲဒီရွာမှာလီလီကနူးညံ့ဆုံးပဲဖေဘလို့ပဲဖြစ်ဖြစ်သူမကိုပဲလိုချင်တယ်သူမကကျွန်တော်အတွက်ပဲဖြစ်ရမယ်အဖေကျေးဇူးပြုပြီးတော့သူမနောက်ကိုလိုက်ဖို့တရက်ရက်ကိုပို့ပေးပါဗျာကျွန်တော်သူမမရှိပဲမနေနိုင်ဘူးဟုတ်ပြီပြောညံ့မနေနဲ့ဟိုကောင်သူတို့နောက်ကိုလိုက်သွားစမ်းငါလည်းလိုက်ခဲ့မယ်သူတို့ကိုရှာရမယ်ဒီတစ်ခါတော့မင်းပြေးလို့လွတ်မှာမဟုတ်ဘူးရှုံးသမားကောင်ကြီးငါနဲ့ဆေးဆက်ထားတဲ့သူနဲ့ထွက်ပြေးရဲတယ်ပေါ့လေငါလက်မခံနိုင်ဘူးကွမြန်သွားသူတို့အဝေးကြီးကိုမရောက်စေနဲ့ငါစီပြန်ခေါ်လာခဲ့ကြတခင်ခွေးတွေကလက်မှန်ကိုတွားနေကြတာပါမင်းညာကတောထဲကလမ်းကြောင်းအတိုင်းသွားမယ်လို့သူတို့ပြောနေကြတာသူတို့နောက်ကိုမြန်လိုက်ကြစမ်းမြန်သွားရအောင်ချေသူတို့ကိုမလွတ်စေနဲ့မြန်လိုက်ကြဦးဖျားကြီးသူတို့ကျမတို့ကိုဖမ်းမိတော့မယ်မြန်သွားမယ်သူတို့ဟိုမှာပဲသူတို့ကိုတားကြစမ်းဒုက္ခပဲလမ်းမရှိတော့ဘူးကျမတို့ဘယ်လိုလုပ်ကြမလဲဒီနီးလမ်းပဲရှိတယ်မြန်လို့အချစ်မင်းတို့ပြေးစရာနေရာမရှိတော့ဘူးမင်းကတနာစရာရှုံးသမားပဲကွငါနဲ့ဆေးဆက်ထားတဲ့သူနဲ့ဘလို့လုပ်ပြီးတော့ထွက်ပြေးရဲရတာလဲမင်းကိုတက်ဖို့အလွန်အလောက်ရှိပြီးသားသူ့ကိုထိခိုက်အောင်မလုပ်ပါနဲ့ကျမရှင်နဲ့လက်ထပ်ပါမယ်ကျေးဇူးပြုပြီးသူ့ကိုတယောက်ထပ်ပြန်လုပ်ပေးပါကျမတောင်းပန်ပါတယ်မရဘူးသူမကိုမင်းလက်မထပ်စေရဘူးငါသူမကိုတော့ဝင်မပြဘူးဒီလိုတွေဖြစ်ပြီးတာတောင်မင်းကတရုပ်ဆောင်နိုင်သေးတယ်ပေါ့လေနီလီငါပြောတာနားထောင်မင်းပြန်လာပြီးငါ့ကိုလက်ထပ်မယ်ဆိုရင်တောင်မှဘာမှမပြောင်းလဲဘူးပြီးတော့ကာလန်မင်းကိုတက်ချင်နေတာအချိန်တော်ကြပြီမင်းအောက်ပြုတ်မကြမချင်းငါမတော်ဘူးသေစမ်းကာလန်သေစမ်းတခင်အိုးကာလန်ကငါတို့တခင်ကိုကြောက်ကဘာပေါ်ကနေတွန်းချလိုက်ပြီလက်စားချေရမယ်ကာလန်ကိုတက်အကောင်ကိုအလွတ်မပေးနဲ့ဒါရီအားလုံးငါတောင်ဖြစ်ရတာ။အိုးဖျားသခင်ကျမကိုအပြစ်ပေးတော်မူပါ။ကာလန်ကထွက်သွားပြီ။သူမရှိပဲငါဘလို့အသက်ရှင်ရပါမလဲ။မင်းကလေးဘာများဖြစ်လို့လဲ။ငါကဒီတောင်ဒေသတွေကိုအုပ်ချုပ်တဲ့နတ်ဖျားပါ။အိုးနတ်မင်းရဲ့ကျမရဲ့တဦးဒီသောချစ်သူကောင်းလေးကအခုထွက်သွားပြီ။သူမရှိပဲကျမအသက်မရှင်ချင်ဘူး။ကျေးဇူးပြုပြီးတော့ဒီကဘာကြီးတဲကနေကျမကိုပါပျောက်ကွယ်သွားအောင်လုပ်ပေးပါမင်းကသူ့နောက်ကိုလိုက်သွားကျင်တာလားဟုတ်ကဲ့ကျမတို့ဘဝမှာအတူတူမကွန်ဆုံးနိုင်ရင်သူနဲ့ထာဝရအတူတူရှိအောင်ပဲလုပ်ပေးတော်မူပါအိုးမင်းကလေးရေမင်းရဲ့ရိုးသားတဲ့အချက်ကငါရင်ပတ်တဲ့ကိုထိမှန်စေတယ်မင်းရဲ့ဆန္ဒတွေကိုငါဖြည့်ဆည်းပေးပါမယ်ဝမ်းနဲ့စိတ်ပြတ်စွာနဲ့ပဲမိခင်ကြီးကလီလီတို့နှစ်ဦးရဲ့ရုပ်အလောင်းကိုဘေးချင်းရှင်ပြီးတော့မြုပ်နှံပေးခဲ့တယ်။ထူးထူးဆန်းဆန်းမင်းကလေးရဲ့မြေပုံပေါ်ကနေအညွန့်ကလေးတွေစပြီးတော့ထွက်လာတယ်။ပြီးတော့အမြင့်နဲ့ဦးလေးတွေမြေကြီးတွေကနေထွက်ပေါ်လာတယ်။ဘယ်သူမှဒီအပင်လေးကိုမမြင်ဘူးခဲ့ကြဘူးပေါ့။မိခင်ကြီးကသူမသမီးရဲ့အမတ်တရအဖြစ်အပင်လေးတွေကိုနှုတ်ယူခဲ့ပြီးတော့ရွာသူရွာသားတွေကိုမျှဝေပေးခဲ့တယ်။ဒီကနေ့ကမှတော့ garlicကျက်သွန်ဖြူလို့ခေါ်ပေါ်ခဲ့ကြတယ်။ကျက်သွန်ဖြူဦးကမင်းကလေးရဲ့ချစ်ချင်းမြတ်တာလို့ဖြူစင်ပြီးတော့ခါသေးတဲ့အရာသားကနာကျင်မှုတွေနဲ့ပြည့်နေနေတဲ့သူမရဲ့ဘဝနဲ့ဆင်တူနေခဲ့တယ်။